ဒီတပတ်တော့ចောင်းបិយឯងមកခยีထွက်ကြတဲ့လူတွေကိုជីင်းញៀននិយាយកូនតៃលែတွေးមីដែរលុងងែទីណែចោបិតាឯងពានពីទៅបောက်តែឆាប់មកយើងတို့ស៊ីមកអားឡយេអបန်းភីခยีထွက်ចាដល់អ៊ីមដានខិសឡាដល់អាឡុងតបទៅទីមកបាតរិថាមីចាមកបាអញ្ចឹងងកတော့ជើងពួកនីអាបန်းភីခยีထွက်ទេសូដល់នេនភោក꽛កែចាបាអាម ياز អោអាភិមិនលូပြောចាដែរលេសស្រ ဖျားဘူးဆိုတော့ကောင်းစဉ်တက်ပြီးတော့ဒါကုသို့ရေးဘာသာရေးဆိုပြီးတော့တွားခဲ့ကြတယ်အဲ့တော့မဖြစ်မနေဖျားတွေဖူးမှဖြစ်မယ်ဆိုတော့အကန့်တက်ကြီး ਨੇ တွားခဲ့ကြတာ၄လည်းရှိပါတယ်အပန်းပြည့်ခီးထွက်တယ်ဆိုရင်ဒါဟာအပြောအပါလိုက်စားတယ်ရှက်စရာကောင်းတယ်ဆိုတော့အတွေးတွေတစ်ချင်ဟာတကယ်ရှိကြရူပါတယ်အခုတော့ကျွန်တော်တို့ပြောင်းလဲလာပြီးဆိုတဲ့အခါမှာအတွေးအယူတွေပေါ့လူငယ်တွေမြေကြီးတဲ့အခါမှာမှုကူးတယ်ဒီဟာကအပန်းပြည့်ခီးဆိုတာလူတယောက်တဲ့လူကိုလူတယ်လို့ရဲရဲတင်းတင်းပြောလာကြပြီပေါ့ ဆိုတော့ဒါကိုဝေပါ han ကြမှာမျိုးကိုသူတို့ဘယ်လို့မှမအောင်မိကြတော့ပါဘူး။လူဟာအလုံးကနေပြီးတော့ပြင်ပမှုတွေကိုအထက်လျောက်နေနဲ့ထပောက်ပေးရမယ်။ဒီအတွက်အပန်းဖြေခရီးလို့ကြောင်းကြညာပြီးသွားကြပြီပေါ့။ကောင်းပါပြီ။အဲဒါသွားကြတယ်ဆိုတဲ့နေရာမှာဟိုကလေးတွေနဲ့ဟိုသွားကြရင်းနဲ့တခုရှိတာကလမ်းတစ်လျှောက်လုံးမှာသွားရင်းလာရင်းနဲ့ဘာ리고ပဲတွေ့နေရလဲဆိုတော့ဟိုလူငယ်တယောက်နဲ့ပြောဖြစ်တော့ဒီလိုပါလူပြစ်လာတာဓာတ်ပုံတွေပဲထိုင်ရိုက်နေဖို့လာလို့တော့ တနော်စိတ်ထဲမှာညီးတွားမိပါတယ်။ဘာကြောင့်လဲဆိုတော့အခုခေတ်ခီးတွားတဲ့လူတော်တော်များများဟာဓာတ်ပုံရိုက်ခြင်းဟာနံပါတ်၁အလုပ်လို့အောင်းမိသွားကြလို့ပါ။အဲတော့ကို့ပုံကိုပြန်ရိုက်တာရဲ့ကို့အဆုကိုကို့ပြန်ရိုက်ပေးရတဲ့ဒါနဲ့ပဲပြီးနေတာကိုအများစုတွားပြီးတော့တွေ့ပါလေ။ဆိုတော့ဒါဖြင့်ဘာပြောချင်တာလဲ။အရင်မှာဗျာရထားနဲ့ခီးတွားရင်းနဲ့လူကြီးတယောက်ကနေပြီးတော့အဲဒီခလေးတွေကိုပု္ဆာဆန်ဆန်မော့လီချပေးပါတယ်။ရထားအထဲထဲမှာလူပဏ္ဏယောက်ရှိလေ။အဲ့ဒါလေး లై မကြီးနိုင်ဘူးလို့ပြောတာခါကိစ္စမရှိဘူးထိုင်ကုန်တစ်လုံးမှ 那要先洗丹泥呀釀了哎老泰國 بندر 弄士咧墜လိုက်ပါ哎那မျိုး墜開呢逼的看著影墜特特漏嘛泰國 بندر 弄士咧逼住影哎老阿墜邦ဘလောက်士咧薩的ဖြင့်ပြော著看嘛哎啲ကလေးကလူကြီးကိုပြန်ပြီးတော့น้ําမလည်နိုင်တဲ့မျိုးလုံးနေနေကြိပါတယ်ဒါရီကចောင်းមក墜ရတာမဟုတ်ဘူးလားလို့迷ပါတယ်အဲ့တော့လူကြီးကစဉ်းစားပါတယ်ចောင်းមក墜ရတယ်ဆိုတာကခဏကူတက်တက်墜ရတာဒီမှာကအတုံးချတဲ့ပညာရက်အနေနဲ့စပြီးတော့ 조사ကြတယ်ပြီးရင်ပတ်ဝန်းကျင်ကိုစူးစမ်းဖို့ဆက်ပြီးတော့မေးခွန်းတွေလာမယ်လေအဲ့ဒါကိုစိတ်ဝင်စားအောင်လာလို့မြင်တဲ့ခါမှာကလေးတွေကအတွေးတစ်မျိုးတွေးရပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကကျွန်တော်တို့ငယ်စဉ်ကခရီးသွားကြတာနဲ့မတူတော့တာတွေကိုတွေ့လာလို့ပါကျွန်တော်ငယ်ငယ်တုန်းကတော့မရောက်ဘူးတဲ့နေရာဆိုရင်ဘာမှစိုးအစ်စ်စားနေပြီပဲတွေ့ဖို့စူးစမ်းကြတယ်အဲမျောလင့်ထားကြတာဟုတ်အခုကိကလေးတွေကတော့ရှင်းတယ်သူတို့ဒီမှာအပြင်မှာမရောက်ဘူးပဲသူတို့အင်တာနက်ထဲမှာကြည့်ဖူးတဲ့အကိစ္စတွေအများကြီးရှိတယ်ပေါ့အဲ့တော့ तू က စံကျရယ်လို့ပြောရမယ်အစားအဲ့ဒီနေရာမှာရောက်တုံးမှာအမတ်တရားအနေနဲ့ဓာတ်ပုံရိုက်တာလို့အဲအဲ့ဒီမှာအမတ်တရားရှိတဲ့အဆောက်အအုံဆောက်မယ်ဆိုတာမျိုးကရှေ့လူတွေပြောပြီးလို့သိပြီးသားဖြစ်တဲ့ကြောင့်သူလည်းလှုပ်မှုတွေရောက်မှုတွေဆောက်မှုတွေဆိုတဲ့ကိစ္စကအရေးကြီးတယ်လို့ဖြစ်နေကြ။အဲ့တော့တရားအမျိုးသားအဆောက်အအုံမှာကြည့်လိုက်တဲ့အခါကျမှဒီဒေတာရဲ့နောက်ခံအကြောင်းကဘာလဲ။အားဒီဒေတာကတစ်ချိန်တုန်းကဘာတွေနဲ့စီပွားကောင်းခဲ့လဲ။အခုချိန်မှာဘာတွေကြောင့်ယုတ်လျော့သွားလဲ။တူတိမို့ဘာကြောင့်တိုးတက်လာလဲ။ဆောက်သဖင်းပို့လေ။ ပြီးတော့ဒီခကြီးဆင်မှာဒီဒေသမှာရှောင်းအမှားတွေကဗားတယ်လဲဆောင်းအမှားဗားတယ်လဲအဲ့ဒါကိုပြန်ကြည့်လိုက်တဲ့ခါကျတော့အဲ့ဒီနောက်ဆုံးတတရအတွေးမျိုးနဲ့ရောက်လာတဲ့ခလေးတွေကတော်တော်အခြေအတွက်နေတာကိုတွေ့ရပါတယ်သူတို့တွေတွေဟာဘယ်ခကြီးကိုမဆိုမသွားခင်မှာအင်တာနက်သုံးဖို့အခြားသောရှာဖွေဇာတ်တွေထဲမှာရှာပြီးတော့ရင်းနှီးအောင်စူးစမ်းထားတယ်အဲ့ဒီမှာတဘာဝဝန်းကျင်ပြောင်းလဲမှုတွေကအစသူတို့သိနေတယ်လူနေမှုစနစ်တွေအကြောင်းကိုလည်းသိတယ်အဲ့တော့မှသူကပြောပြတယ် လူကြီးတွေကိုလိုက်မေးတာအရင်တော့အဒီလသားမှာဘယ်လိုတောတယ်ရှိခဲ့တယ်ဘယ်လိုတောင်းတယ်ရှိခဲ့တယ်လို့သူတို့ကြားမှုတယ်အခုဘာဖြစ်သွားတာလဲပြောကြတဲ့အခါမှာဒီဘက်ခက်အခုခလေးတွေကအထောက်အထားနဲ့အချက်လက်နဲ့ကင်းကနန်းတွေကိုစိတ်ဝင်စားတာတွေလဲတွေ့ရပါတယ်အဲတော့ပြန်ပြီးတော့ဖြန့်ပြီးတော့ကြည့်လိုက်မြေဆိုရင်ခကြီးသွားတဲ့အပေါ်မှာနားလဲထားတာတွေကဓာတ်ပုံရိုက်ပြီးတော့အများကြီးတို့တင်တင်ပြီးတော့အဲ့ဒါဝင်ပြီးဝေးတော့နှုတ်ဆက်တာဟာရောက်နေကြပြီလားသွားနေကြပြီလားငါတော့ငါတော့မဟုတ်ဘူးဆိုရင်ပြန်ပြီးတော့ ချက်တင်ခေါ်တဲ့ဇာကားစမီပြောဖို့ကိုအာယုံကြနေတဲ့လူငယ်ကိုလဲတော်တော်များများတွေ့ရသလိုကီးစင်တွေတစ်လျှောက်လုံးမှာသူတို့တိတင်တာတွေတိထိုက်တာတွေကိုချိုးတင်ပြင်ဆင်လာပြီးတော့ဟိုကြတော့တိုက်ဆိုင်နေပြန်အသုံးချမယ်ဆိုတော့လူငယ်တွေလဲတွေ့နေရပါတယ်ကျွန်တော်ကဒီလိုတွေ့မိတာပါတချိန်ကြရင်ဒီလူငယ်တွေဟာပဲဘဝလမ်းကိုစီခွဲသွားကြမယ်ဟိုတရားကိုစီထမ်းဆောင်ကြမယ်ဒါပေမဲ့ ကြောင်နဲ့တียวယူရတဲ့တာဝန်တွေ꿰သွားကြမယ်ဘာကြောင့်လဲဆိုတော့တို့ကကြင့်တာတွေတို့ခကြီးတစ်ခုတည်းအတူတူသွားတာချင်းအတူတူတော်မှတို့ဒီအပေါ်မှာဘယ်လိုအသုံးချရတယ်အဲဘယ်လိုအစိတ်သဘောထားနေနဲ့သွားကြတယ်ဆိုတဲ့အပေါ်မူတည်ပြီးတော့တို့ရဲ့အမှတ်တမ်းမှတ်ရာတွေတို့ရဲ့ဒီခကြီးကရတဲ့တန်ဖိုးရှိမှုတွေဟာ꿰ပြသွားမယ်လို့ကျွန်တော်ယုံပါတယ်ဒါနဲ့တော့ပြန်ထုတ်လိုက်လို့ရှိရင်လူတွေဟာအတွေးမကြည့်တဲ့အကြောင်အလို့မဘူးအလို့မဘူးတဲ့ခါကျတော့ခုနလိုပေါ့ခကြီးတစ်ခုတည်းအတူတူသွားအတူတူပြန်လာတော့မှရလတ်တယ်မတူဘူးလို့ တွေ့မိပါれဘဝခကြီးများမှာရက်လက်ဒီกว่าညချင်းရဲ့အเจ้าကိုလဲဒီလိုပဲဆက်ဆက်ပြီးတော့စဉ်းစားမိကြောင်းပါ